ညနေနိုင်ခွင့်နေပါမှာအာဆင်နယ်ပွဲရှိတယ်ဆိုတော့ကျွန်တော်ရုပ်တရက်လမ်းအောင်သွားခဲ့ပါသေးတယ်။မန်ယူရှုံးလို့အပြော်လွန်တဲ့ဖန်တွေကြောင့်များအာဆင်နယ်ကြီးချန်ပီယံလိဂ်ပွဲများခံရနေသလားပေါ့။ဒါမှမဟုတ်ရွှေဖလားကြီးရထားလို့ပဲအထူးဝင်ခွင့်နဲ့ချန်ပီယံလိဂ်ကံကွင်းရခဲ့တယ်သလားတွေးမိပါသေးတယ်။ဒါပေမဲ့လည်းတေချာပြူပြဲကြီးတော့မှာပရီးမီယာလိဂ်လက်ကျန်ပွဲဖြစ်နေခဲ့ပါတ
ထည့်ပဲနဲ့အာဆင်နယ်ကိုအကျော်ပေးခဲ့ပါသေးတယ်။ဒါပေမဲ့အင်အားချင်းကကွာလွန်လာတာကြောင့်ပထမပိုင်းမှာရှယ်ဆွဲပလန်နဲ့လီဗာပူးတို့ရဲ့နီးစနစ်ကြကြတိုက်ခိုက်မှုကိုခံခဲ့ရပါတယ်။အာဆင်နယ်ကပထမပိုင်းမှာအသက်ကုန်နှစ်ထုပ်ကစားခဲ့တာကြောင့်လီဗာပူးတို့နည်းနည်းတိုင်ပတ်ခဲ့ပါသေးတယ်။ဆွစ်ဇာလန်ရမ်ဘိုကြီးဇာခါရဲ့ကံကြက်တွေဘေးချော်ထွက်နေတာ၊စီဒရစ်ရဲ့ကံကြက်တွေဂိုးပေါင်းနဲ့လွဲနေတာကလွဲလို့အာဆင်နယ်ကရင်ခုန်ကျင်စရာတိတ်မရှိခဲ့ပါဘူး။တောင်ပန်ကဇာကာစီကိုပဲပေးပြီးတော့ပြေးစမ်းကောင်လေးဆိုပြီးရှယ်ယုံပလန်နဲ့အာဆင်နယ်တို့တိုက်ခိုက်ခဲ့ပါတယ်။လီဗာပူးဘက်ကလည်းမာနေတယောက်ရောင်ချချဖြစ်နေခဲ့ပြီးတော့တကောင်နဲ့ပတ်ပြေးနေခဲ့ပါတယ်။ဒီလိုနဲ့ပထမပိုင်းမှာနှစ်သင်းစလုံးမောင်ပဲဦးကိုစီနဲ့တရေချခဲ့ကြပါသေးတယ်။အာစရီယာဂူနောအနန်တော်ဆိုပြီးတော့ဆရာသမားပတ်ကိုကျေးဇူးဆက်ချင်နေတဲ့အာတီတာကြောင့်ပထမပိုင်းမှာလီဗာပူးအခက်ခဲတွေ့ခဲ့ရပေမဲ့နာနေကြဖောက်တဲ့ရီများလိုပဲ53မိနစ်မှာဂျိုတာကလီဗာပူးအတွက်အဖွင့်ဂိုးသွင်းပေးလိုက်ပါတော့တယ်58မိနစ်မှာတော့ဆာလက်နဲ့ဖာမီနိုတို့ကိုပါထည့်ပြီးတော့လီဗာပူးကအတီပေါက်ဂိုးသွင်းဖို့ပဲအားစိုက်ကစားခဲ့ပါတယ်ဒီနောက်ပိုင်းအာဆင်နယ်ကတိုးနေပေမဲ့ဆာကာလေးခင်ဗျာဗန်တိုက်ရဲ့ဂျိုင်းကြားကချွေးနဲ့မဲရှူနေရပြီးတော့တိုးလို့ကိုမပေါက်ခဲ့ပါဘူးတစ်ချက်အာဆင်နယ်ရဲ့ကောင်တာကိုခံရတာကလွဲလို့လီဗာပူးနဲ့အာဆင်နယ်တို့ရဲ့ဂျာကကွာခြားမှုကဖြုတ်နဲ့လက်ထားလောက်ကွာနေခဲ့ပါတယ်ဒရာဂျီလီဗာပူးကတော့သူတို့ရဲ့ကစားသမားအစုံလင်ကိုထည့်ပြီးနောက်မှာတော့67မိနစ်မှာဖာမီနိုကဒုတိယဦးဆောင်ကိုသွင်းယူခဲ့ပါတယ်။ချိန်ပါလိန်လက်သက်မာတင်နယ်လီရဲ့ကံကြက်တွေကဂိုးပေါင်းမတည့်ခဲ့ပေမဲ့အတိုးအလုတ်ကတော့မစိုးနေပါဘူး။တတင်းစလုံးကဂိုးပေါက်တဲ့ကံကြက်တိတ်မရှိခဲ့ကြတော့တာမလို့ပွဲပြတာနဲ့အာဆင်နယ်တို့2-0နဲ့အတီးခံခဲ့ရပါတယ်။ချေဆွာနေပါတယ်ဆိုတဲ့အာဆင်နယ်ကဒီနေ့အတွက်လီဗာပူးကိုမရှင်းနိုင်ခဲ့ပဲနောက်နေ့အတွက်လည်းရှင်းနိုင်မဲ့အခြေအနေမှာမရှိပါဘူး။ပုံမှန်လေးကျင်းနေကြမန်ယူထက်3ပွဲရှော့ကန်ထားတာနော်ဆိုတာကလည်းအခုဆိုရင်နှစ်ပွဲဖြစ်သွားသလိုနောက်နေ့ရက်နေရင်လည်းဗီလာနဲ့ကံရအောင်မှာဆိုတော့အာတီတာတယောက်အနိုင်နဲ့တွေ့မလားစောင့်ကြည့်ရပါဦးမယ်။အဆိုတော့အနိုင်နဲ့ပဲတွေ့နေရင်တော့မန်ယူရဲ့ကြော်တက်တာခံရအောင်မဲ့အပြင်နောက်နှစ်ယူရိုပါလိမှာပဲပျော်ပါရပါလိမ့်မယ်။အာတီတာတယောက်အာဆင်နယ်အသင်းကိုမှန်ကန်တဲ့ process တွေနဲ့ဆက်ပြီးပဲတိစောက်သွားမလားဆိုတာစောင့်ကြည့်ရအောင်မဲ့အပြင်ကို Champions League အိမ်မက်တက်မှတ်ဖို့ဆိုရင်အမိကြမှတက်လို့မရပါဘူး။လက်ကျန်ပွဲအလုံးဒီပါကိုတေချာကစားရမယ့်အပြင် Champions League မကန်ရတော့တဲ့မန်ယူရဲ့ Champions League ဝင်ခွင့်အတွက်စူးစမ်းလာမှာကိုလည်းကြောက်တင်ပါတယ်။မန်ယူဘက်မှသာမကွမ်းရမရှိဘူးဆိုရင်ပေါ့။